ကျွန်တော်နေတဲ့အိမ်ဘေးမှာအသက်အရွယ်ကြီးကြီးလင်မယားနှစ်ယောက်နေကြပါတယ်။သူတို့ကခွေးအများကြီးမွေးထားပါတယ်။ပြီးတော့တိတ်ကိုကျင်နာကြတဲ့သူတွေပါ။အင်ဂျီယာမဲ့ခွေးကလေးတွေကိုခေါ်မွေးထားပြီးတော့ပြုစုဆောင်ရှောက်ထားတာပါ။တနေ့တော့သူတို့အိမ်ရှိကနေဖျက်လျှောက်လာတဲ့ကလေးတယောက်ကိုသူတို့ခြံတွေကခွေးတစ်ကောင်ကထွက်လာပြီးတော့ကိုက်လိုက်ပါတော့တယ်။သူတို့လင်မယားလည်းဒီကလေးရဲ့စေကူသားစိတ်အတွက်လိုအပ်တဲ့ပတ်စံကိုမပေးနိုင်ပဲဖြစ်ခဲ့ရပါတယ်။အဲ့ဒါနဲ့ကလေးရဲ့မိဘတွေကတရားစွဲဆိုခဲ့ကြပါတယ်။ကျွန်တော်တို့မြို့မှာဥပဒေတစ်ခုရှိတယ်။ကိုမွေးထားတဲ့ခွေးကတယောက်ယောက်ကိုကိုက်ခဲ့ရင်အကိုက်ခံရသူဘက်ကတရားစွဲဆိုနိုင်တာပါ။ဒါကြောင့်ခွေးပိုင်ရှင်ဖြစ်တဲ့ဦးလေးကြီးလည်းခဏလောက်တော့အချုပ်ထဲမှာသွားနေလဲရပါတယ်။ကံကောင်းကျင်တော့သူတို့ကိုလေးစားချစ်ခင်ကြတဲ့သူတွေရဲ့အကူအညီနဲ့အချုပ်ကနေလွတ်လာကြပါတယ်။ဒီလိုနဲ့တပတ်လောက်ကြာမှာတော့ခွေးကိုက်ခံလဲရတဲ့ကလေးကပျောက်ချင်းမလားပျောက်ဆုံးသွားခဲ့ပါတယ်။ကလေးကိုအိမ်နီးနားချင်းတွေကလည်းကူညီရှာဖွေပေးခဲ့ကြပါတယ်။ဒါပေမဲ့မတွေ့ဘူး။ဒါကြောင့်နောက်ဆုံးတော့ရဲတွေနဲ့စုံစမ်းရှာဖွေကြတော့တယ်။အဲ့ဒါနဲ့ရဲတွေနဲ့စုံစမ်းရှာဖွေကြတော့လေအဲ့ဒီကလေးကိုလုံးဝရှာမတွေ့ခဲ့ကြပါဘူး။တပတ်လောက်အထိရှာတော့မတွေ့ရနဲ့ကလေးရဲ့မိဘတွေကလည်းသူ့သားကိုကတ်ခဲ့တဲ့ခွေးပိုင်ရှင်ဖြစ်တဲ့လင်မယားနှစ်ယောက်ကိုတန်တရားဝင်လာပါတယ်။ဒါကြောင့်ရဲတွေနဲ့လင်မယားနှစ်ယောက်ရဲ့အိမ်ကိုရှာဖွေကြပါတယ်။ဒါပေမဲ့လည်းဘာမှမတွေ့ခဲ့ကြဘူး။အဲ့ဒါကြောင့်ကလေးရဲ့မိဘတွေကလည်းတန်တရားကင်းသွားခဲ့ပါတယ်။ဒီလိုနဲ့တစ်နှစ်ပြည့်လာတော့အဲ့ဒီကလေးအကြောင်းကိုလည်းလူတွေမေ့လာပါတယ်။ဘာကြောင့်ပျောက်ဆုံးသွားတာလဲဆိုတော့ဒီကလေးရဲ့အမှန်တရားကလည်းဗဟိတိတာဖြစ်လာတော့တယ်။လူတွေကသာမေ့သွားပေမဲ့ကလေးရဲ့မိဘတွေကတော့ဇွဲလုံးဝမလျှော့ဘဲနဲ့အမှန်တရားအတွက်ဆက်လက်ကြိုးစားနေကြပါသေးတယ်။နောက်ဆုံးမှာတော့ခွေးပိုင်ရှင်လင်မယားနှစ်ယောက်လည်းဆုံးပါသွားခဲ့ပါပြီ။သူတို့မွေးထားတဲ့ခွေးတွေကိုတော့တရိษံထိန်းသိမ်းရေးစခန်းကခေါ်ဆောင်သွားပါတယ်။အဲ့ဒီနောက်တော့ဒီလင်မယားနှစ်ယောက်ကပဲကလေးကိုလူမဆန်စွာရဲဆက်ဆက်တပ်ဖြတ်ခဲ့မယ်ရဲတွေရှာဖွေတွေ့ရှိခဲ့ကြပါတယ်။ကလေးရဲ့အလောင်းကိုရှာမတွေ့ရတဲ့အကြောင်းရင်းကတော့သူတို့ရဲ့ခွေးတွေကိုခွေးစာအဖြစ်ကျွေးလိုက်လို့ပါတခါတော့ကျွန်တော်တို့အိမ်သားမှာစားတော့ဆိုင်တစ်ဆိုင်ရှိခဲ့ဘူးတယ်။အဲ့ဒီဆိုင်ရဲ့အသားနံရိုးဟင်းရဲ့အရသာကတခြားဆိုင်တွေနဲ့လုံးဝရှင်းလို့မရအောင်အံ့ဩစရာအရန်ကောင်းပါတယ်။ကျွန်တော်အဲ့ဒီအသားနံရိုးဟင်းကိုစွဲလန်းလို့နေ့တိုင်းသွားစားပစ်ခဲ့။တနေ့ကျွန်တော်အဲ့ဒီဆိုင်ကိုလာစားတော့စားတော့ဆိုင်ပိုင်ရှင်ကကျွန်တော်ကိုဒီလိုလာပြောပါတယ်။ပုံမှန်ဖောက်တယ်တွေလာပြီးတော့ဝယ်စားလို့မရတဲ့ VIP Premium Package အသားဟင်းတစ်မျိုးရှိတယ်။သူကရန်ထူးကြပြီးတော့တိတ်တန်မှုကြီးတယ်။မင်းစမ်းစားကြည့်ကြလား။ပြီးတော့တခြားဆိုင်ကဟင်းတွေနဲ့ဘလို့မှရှင်းလို့မရဘူးတော့တဲ့အဲ့ဒီလိုပြောပြီးတော့ကျွန်တော်နောက်ကျောကိုပုတ်လိုက်ပါတယ်သူကရုတ်တရက်လာပြောတော့နည်းနည်းတော့ထူးဆန်းတယ်လို့ခံစားရတာပေါ့ဒါပေမဲ့ကျွန်တော်လည်းစမ်းစားကြည့်နေတာနဲ့စားကြည့်မယ်ဆိုပြီးတော့ပြောလိုက်ပါတယ်သူကကျွန်တော်ကိုတခြားနေရာတစ်ခုကိုခေါ်သွားပြီးတော့အထဲမှာအထူး VIP စပွဲဝိုင်းရှိတယ်လို့ပြောတယ်အထဲမှာတော့လူတော်တော်များများထိုင်နေကြတယ်ခဏကြာတော့အထူးဟင်းဆိုတဲ့ဟင်းလျာတစ်ပွဲကိုလာချတယ်ပကံထဲမှာကနံရိုးဟင်း၄ခုလောက်ပဲရှိပါတယ်။အဲ့ဒီလူတွေကဘာမှမပြောကြဘဲနဲ့အဲ့ဒီဟင်းကိုအယူလိုစားတော့ကြတယ်။ရက်တော်ကြာစာငတ်နေတဲ့ခွေးလိုမျိုးအယိုးတွေကိုတောင်ကိုက်ဖက်နေကြတာ။အဲ့ဒီနောက်တော့သူတို့တွေကတယောက်နဲ့ဆိုင်ရှင်နဲ့စကားစမြည်ပြောကြတယ်။သူတို့တွေကတယောက်ကဒီရက်ဒီမှာကျုပ်စားကျင်နေတဲ့ကလေးတယောက်ရှိတယ်။အဲ့ဒီလိုပြောတော့ဆိုင်ရှင်ကအဲ့ဒီကလေးကိုဖမ်းမိရင်တတိချာချာချက်ပြုတ်ပေးပါမယ်။အခုလောလောဆယ်တော့ကျွမ်းကျင်တဲ့မုတ်ဆိုးကိုကျွန်တော်တို့ငှားထားပါတယ်။မကြခင်မှာရတော့မှာပဲလို့ပြောတယ်။အဲ့ဒီနောက်တော့သူတို့ကကျွန်တော်ပဲလှည့်ကြည့်ပြီးတော့မင်းရိုးတွေလှူကျင်လာတဲ့။ကျွန်တော်လက်ဖြန့်သွားပြီးတော့ဘာပြောလိုက်လဲလို့ပြန်မေးလိုက်တယ်။အဲ့ဒီနောက်တော့သူတို့ရဲ့အင်ဂျီတွေကိုရုတ်တရက်ချွတ်ပြကြတယ်။သူတို့ရဲ့ကြောကုန်းမှာအသားတွေပေါက်ပြဲနေပြီးတော့နေရိုးတချို့မရှိတော့တာကိုအံ့အားသင့်စွာတွေ့လိုက်ရတယ်။သူတို့ကရည်ကြပြီးတော့ဒီနေ့မင်းနေရိုးတစ်ချောင်းစားပြီးကလေးကလှူတင်တာဘာလို့လဲဆိုတော့ငါတို့ကတယောက်ကိုတယောက်ကူညီတဲ့ကဘာကြီးမှနေနေကြတာမဟုတ်ဘူးလားလို့ပြောပြီးတော့အယူတယောက်လိုရီပါတော့တယ်ကျွန်တော်ကိုကြောက်စရာကောင်းတဲ့မျက်လုံးတွေနဲ့စိုက်ကြည့်နေကြတာကျွန်တော်ကိုကြိုက်စားတော့မယ်အတိုင်းပဲကျွန်တော်ကြောက်လန့်ပြီးတော့အဲ့ဒီအခန်းထဲကနေပြေးထွက်လာခဲ့ပါတယ်စားတော့ဆိုင်ပိုင်ရှင်က VIP အဖွဲ့ဝင်အဖြစ်စီးရင်သွင်းဖို့အတင်းတိုက်တွန်းခဲ့ပေမဲ့ကျွန်တော်လက်မခံခဲ့ပါဘူးအဲ့ဒီနေ့ကစပြီးတော့ရက်တော်ကြောင်အဲ့ဒီစားတော့ဆိုင်ကိုမသွားဖြစ်ခဲ့ဘူးတနေ့တော့နံရိုးဟင်းကိုစားကျင်စိတ်တဖွာဖွာဖြစ်လာတာနဲ့အဲ့ဒီဆိုင်မှာသွားစားခဲ့ဆိုင်မှာသွားတာစားရတာတခုထူးဆန်းနေတယ်လို့ခံစားရတာနဲ့နောက်လှည့်ကြည့်လိုက်တော့
စားသောက်ဆိုင်ပိုင်ရှင်ကဓာတ်ချောင်းကင်ပြီးတော့ကျွန်တော်နောက်မှာရက်နေတာကိုတွေးလိုက်ရတယ်။ခမရဘာလုပ်နေရလဲလို့အလန့်တကြားကျွန်တော်မေးလိုက်တယ်။သူကတညာလုံးမအိပ်ရသေးလို့ငိုင်မီးနေတဲ့မျက်လုံးတွေနဲ့နန်ရိုးတစ်ချောင်းပေးုံပါပဲလို့ပြောတယ်။ကျွန်တော်စက်သီးမွှင်းချင်းထသွားတယ်။ချက်ချင်းပဲအဲ့ဒီဆိုင်ထဲကနေအော်ပြေးပြီးတော့ထွက်လာခဲ့တယ်။အဲ့ဒီနေ့ကစပြီးတော့အဲ့ဒီဆိုင်ကိုလုံးဝမသွားပြစ်တော့ဘူး။တရက်အဲ့ဒီဆိုင်ရှိကနေဖြတ်သွားတော့ဆိုင်ကိုပိတ်ထားတာတွေးလိုက်ရတယ်။အဲ့ဒါနဲ့အဲ့ဒီဘေးကစတိုးဆိုင်ကိုမေးကြည့်တော့လူတစ်ယောက်ကဆိုင်ထဲကိုဓာတ်ချောင်းနဲ့ဝင်သွားတာ။အဲ့ဒီနောက်သိပ်မကြဘူး။အဲ့ဒီဆိုင်တွေကဇပွဲဝိုင်း၃ဝိုင်းလောက်ကလူတွေကိုဆေးရုံကိုအရေးပေါ်ပို့ဆောင်လိုက်ကြရတယ်။အန်ဟောစရာကောင်းတာကလူတိုင်းရဲ့နောက်ကျောတွေမှာဓာတ်နဲ့ထိုးကန်ထားကြရတာပါပဲ။အဲ့ဒီနောက်တော့တရားခံကိုရဲတွေဖမ်းသွားကြတယ်တဲ့။တရားခံကတော့လူတိုင်းစီကဒီလိုထိုးကန်ရဖို့သဘောတူညီချက်ရပြီးမှသူလုပ်ခဲ့တာပါလို့တောက်လျှောက်ပြောနေတာကိုကျွန်တော်မျက်စိနဲ့အစဆုံးမြင်ခဲ့တာပါဗျာ။လွန်ခဲ့တဲ့9နှစ်လောက်ကကျွန်တော်တကယ်ချင်းတယောက်နဲ့တောထဲကိုအလဲပက်သွားရင်ကြုံတွေ့ခဲ့ရတဲ့ကြောက်စရာကောင်းတဲ့အဖြစ်အပျက်လေးကိုပြောပြချင်ပါတယ်။အဲ့ဒီနေ့ကကျွန်တော်တို့ကလူသူမရောက်တဲ့တောနက်ထဲကိုသွားခဲ့ကြပါတယ်။အဲ့ဒီကိုရောက်ဖို့ကျွန်တော်တို့တွေ10နာရီလောက်ကားမောင်းခဲ့ကြရတယ်။အဲ့ဒီနေရာမှာကရှုံမြောင်နေတအားများပြီးတော့ရေကန်တွေတောင်တွေလည်းရှိပါတယ်။တကယ်ပဲတာရတယ်။လေကောင်းလေတန်လည်းရတယ်။စိတ်လည်းကြည်နူးစရာကောင်းလာပါတယ်။ကျွန်တော်တို့ရောက်ချင်းငားများဖို့ပြင်ဆင်ကြတယ်။အဲ့ဒီအချိန်မှာကျွန်တော်ထူးဆန်းတဲ့အတန်တန်ကိုကြားလိုက်ရတယ်။တရိတ်ဆန်တကောင်ကောင်ရဲ့အတန်ဖြစ်မှာပေါ့လို့ကျွန်တော်ထင်ခဲ့တယ်။ဒါပေမဲ့တေးသေးချာချာနားဆိုင်ထောင်လိုက်တော့တရိတ်ဆန်အတန်မဟုတ်ပဲလူရဲ့အတန်ဖြစ်နေမှန်းသိခဲ့ရတယ်။ဒီဟိုတခြားလူတွေရောလာတတ်သေးလား။ကျွန်တော်တကယ်ချင်းကပြန်ပြောတယ်။ငါမင်းကိုဘယ်နှခါပြောရမလဲ။ဒီနေရာကိုငါလွယ်ဘယ်သူမှမသိပါဘူးဆို။ကျွန်တော်ဟိုဒီကြည့်လိုက်တော့တကယ်ပဲအံ့ဩသွားခဲ့ရတယ်။ခြုံနေတဲ့ကနေကျွန်တော်တို့ကိုစိုက်ကြည့်နေတဲ့လူတစ်ယောက်ကိုတွားတွေ့လိုက်တယ်။သူဝတ်ထားတာကတရိတ်ဆန်တကောင်ကောင်ရဲ့အမွေးဖြစ်မယ်။ပြီးတော့သူ့ရဲ့လက်ထဲမှာလည်းတရိတ်ဆန်အသေးတကောင်ကိုကင်ထားသေးတယ်။သူကကျွန်တော်တို့ကိုမျက်တောင်မခတ်ပဲစိုက်ကြည့်နေတာ။ကျွန်တော်ကြောက်ကြောက်လန့်လန့်နဲ့ဘာတူလဲလို့အော်မေးလိုက်တယ်။သူကဘာမှပြန်မပြောဘူး။ဒါပေမဲ့သူ့ရဲ့ပါးစပ်ကနေဘာတွေပြောနေမှန်းကျွန်တော်တို့နားမလည်ပါဘူး။ကျွန်တော်တို့နှစ်ယောက်စလုံးအကြောက်လန့်တကြားဖြစ်သွားကြပြီးတော့ရဲကိုဖုန်းဆက်ဖို့ဖုန်းထုတ်လိုက်ပါတယ်။အဲ့ဒီအချိန်မှာပဲအဲ့ဒီလူကတောထဲကိုဝင်ပြေးသွားတယ်။ကျွန်တော်တို့ဒီမှာမနေကြရင်ကောင်းမယ်လို့အတွေးဝင်လာတယ်။ဒါပေမဲ့အိမ်မပြန်ချင်သေးတာနဲ့ပဲဒီမှာပဲဆက်နေဖို့ဆုံးဖြတ်ခဲ့ကြတယ်။စားလို့တောက်လို့ပြီးတော့ညရောက်လာတဲ့အချိန်မှာကန့်ထိုးပြီးတော့အိယာဝင်ခဲ့ကြတယ်။ဒီလိုနဲ့ကျွန်တော်နှင်းနှင်းချက်ချက်အိပ်ပျော်နေတော့ငဲတန်းပေါင်းအော်တဲ့အတန်တစ်ခုကြောင့်ကျွန်တော်လန်လို့သွားခဲ့တယ်။ကျွန်တော်တကယ်ချင်းရဲ့အော်တန်မဲချက်ချင်းတီးလိုက်ခြင်းပဲမြင်မြန်ဆန်ဆန်သူအိတ်နေတဲ့နေရာစီကိုသွားလိုက်တယ်။ကျွန်တော်မြင်လိုက်ရတဲ့အရာကိုယုံတော့မယုံနိုင်ဘူး။လူ3-4ယောက်လောက်ကကျွန်တော်တငယ်ချင်းရဲ့လက်တွေခြေတွေကိုဆွဲဖြုတ်ပြီးတော့ကိုက်ဖြတ်နေကြတာကိုတွေးလိုက်ရလို့ပါပဲ။သူတို့အားလုံးကကျွန်တော်တငယ်ချင်းရဲ့ခြေတွေလက်တွေကိုကင်ထားကြပြီးတော့အတင်းဆွဲဖြုတ်နေကြတယ်။အယိုးတွေစီကနေထွက်လာတဲ့ပြုတ်ပြုတ်ဆိုတဲ့အတန်တွေကိုတော့ကြားရပါတယ်။သူဘယ်လောက်နာကျင်ခံစားရမလဲကျွန်တော်မတွေးရဘူး။ကျွန်တော်နောက်ကိုဖြည်းဖြည်းချင်းဆုတ်သွားပြီးတော့ရဲဌာနကိုဖုန်းဆက်ဖို့ကြိုးစားတယ်။ဒါပေမဲ့ဗဇက်ကနေအတန်အောင်ထွက်မလာတော့ပါဘူး။ကျွန်တော်ကြိုးစားပြီးရအောင်ပြောခဲ့တယ်။ဒီနေရာကမြို့နဲ့အတော်ဝေးတော့သူတို့လာရမှာကြားလိမ့်မယ်။ဒါပေမဲ့အမြန်ဆုံးလာခဲ့ပါမယ်တဲ့။ကျွန်တော်တငယ်ချင်းပြီးရင်ကျွန်တော်အလေရောက်လာတော့မယ်ဆိုတာကျွန်တော်သိနေတယ်။အဲ့ဒါကြောင့်သူတို့လက်ကနေလွတ်အောင်ထွက်ပြေးလာခဲ့။ကျွန်တော်တငယ်ချင်းရဲ့နောက်ဆုံးအတန်ကြားလိုက်ရပြီးတဲ့အချိန်မှာသူသေးပြီလို့ကျွန်တော်သတ်မှတ်လိုက်ပါတယ်။ကျွန်တော်ပြေးနေရင်းနဲ့တော့မျက်ရည်တွေကျလာခဲ့။ကျွန်တော်ဘယ်လောက်ပြေးခဲ့ရလဲဆိုရင်ခြေဘဝကနေသွေးတွေထွက်တဲ့အထိပါပဲ။အဲ့ဒီနောက်တော့ရဲတွေရောက်လာကြပါတယ်။ကျွန်တော်တငယ်ချင်းရဲ့အလောင်းကိုတော့သူ့ရဲ့ကန်တဲထဲမှာပုံပြက်ပန်းပြက်နဲ့တွေ့ခဲ့ကြရတယ်။ရဲအနေငယ်လောက်နေတော့တရားခံကိုဖမ်းမိထားတဲ့အကြောင်းရဲဌာနကသတင်းပေးလို့လာခဲ့ပါတယ်။သူတို့တွေကတော်ရင်းမိသားစုတွေပါတဲ့။အဲ့ဒီတောထဲမှာပဲနေပြီးတော့တောထဲမှာရှိတဲ့တိရစ္ဆာန်တွေကိုပဲတပ်ဖြတ်စားတောက်ကြပါတယ်။မြို့ပြနဲ့ဝေးပြီးတောထဲမှာတစ်သလုံးနေလာတာကြောင့်သူတို့ကတိရစ္ဆာန်တွေလိုမျိုးရိုင်းဆိုင်ပြီးတော့ကြမ်းတမ်းနေကြပါတယ်။ပြီးတော့ခြေတွေလက်တွေကလည်းတာမန်လူတွေထက်အရန်တန်မာနေကြတာပါ။အစကတော့ကျွန်တော်တငယ်ချင်းကိုသူတို့ဘာကြောင့်တပ်ဖြတ်လိုက်လဲဆိုတာမသိခဲ့ပါဘူး။ရဲတွေကသူတို့နဲ့စကားပြောပြီးအပြန်အလှန်ဆက်သွယ်ဖို့ကြိုးစားကြည့်ပါတယ်။ဒါပေမဲ့သူတို့ဘာမှနားမလည်ကြပါဘူး။အဲ့ဒါကြောင့် body language သုံးပြီးတော့
ကျွန်တော်တငယ်ချင်းကိုဘာလုပ်လိုက်ကြတာလဲလို့မေးတော့မှသူတို့ကဘိုက်ကိုလက်နဲ့ထိုးပြပြီးသူတို့စားလိုက်ပြီးဖြစ်ကြောင်းပြသကြပါတယ်သူတို့ကိုဖမ်းဆီးထားမှရမှာပါဒါပေမဲ့တခြားအကျဉ်းသားတွေနဲ့တူတူထားရင်ဒုက္ခပေးနိုင်တာမို့သူတို့ကိုတီးတန့်ခွဲထားမှဖြစ်မှာပါတကယ်လို့သူတို့နဲ့တခန်းနဲ့တူတူနေရမယ်ဆိုရင်တင်ဆိုရင်ကောတနေ့ကျွန်တော်တငယ်ချင်းရစ်ကီကဘယ်သူမှမသိတဲ့တရိတ်ဆိုင်ရုံတစ်ခုကိုခေါ်သွားခဲ့တယ်။အဲ့ဒီတရိတ်ဆိုင်ရုံကမြေအောက်မှာလျှို့ဝှက်စာတိဆောက်ထားတာပါ။လူဦးရေကကန့်သက်ထားပြီးတော့အဲ့ဒီကိုသွားဖို့ဆိုရင်အဆက်အသွယ်လည်းရှိမှရမှာပါတဲ့။ဝင်ကြီးကလည်းတော်တော်လေးဈေးကြီးပါတယ်။ဒါပေမဲ့ကျွန်တော်အတွက်ကိုသူပဲစိုက်ပေးခဲ့တယ်။အစဝင်ချင်းကျွန်တော်စိတ်တွေလှုပ်ရှားနေခဲ့ပါတယ်။ဝင်ပေါက်မှာလူတွေတော်တော်များများလာကြတာကိုတွေ့ရတယ်။ပြီးတော့အဆောင်တွေကလည်းလမ်းညွှန်ပေးကြပါတယ်။လူသားတရိတ်ဆိုင်ရုံကနေကြိုဆိုလိုက်ပါတယ်။လူသားတွေနဲ့တိရစ္ဆာန်တွေပေါင်းဆက်ပြီးတော့ဖန်တီးထားတဲ့တိရစ္ဆာန်တွေကိုရှူစားကြရမှာပဲဖြစ်ပါတယ်ခင်ဗျာအားလုံးပဲစိတ်လှုပ်ရှားနေကြပြီလားတခုတော့ရှိတယ်အဲ့ဒီကမဝင်ခင်လိုက်နိုင်ရမယ့်စီကန်းစာချုပ်မှာအားလုံးသဘောတူလက်မှတ်ထိုးပေးရပါမယ်ဘာလို့လဲဆိုတော့ကျွန်တော်လူသားတိရစ္ဆာန်ရုံကလျှို့ဝှက်နေနေပြီးတော့ထူးခြားတဲ့လူတွေပဲကြည့်ရှုခွင့်ရတာဖြစ်လို့ပါလူတွေအားလုံးကတီးတိုးပြောနေကြပြီးတဲ့နောက်မှာကျွန်တော်ပါဝင်အားလုံးကစာချုပ်မှာလက်မှတ်ရေးထိုးခဲ့ကြပါတယ်အဲ့ဒီနောက်တော့ဓက်လီကားစီကိုတွားကြရပါတယ်ဓက်လီကားက10တက်ရှိပြီးတော့ဟိုးအောက်ဆုံးဖြစ်တဲ့10တက်မြတ်ကိုဆင်းသွားခဲ့တယ်တကားပွင့်သွားတဲ့အချိန်မှာကျွန်တော်တို့ရှေ့တက်မှာရှောက်လန်းရှိနေပြီးတော့ဘေးဘက်တစ်ချမ်းမှာကမှန်တွေနဲ့ကာထားပြီးတော့တရိတ်ဆန်တွေထည့်ထားတဲ့အခန်းတွေကိုတွေ့ရပါတယ်ကျွန်တော်ပထမဆုံးတွေ့လိုက်ရတဲ့တရိတ်ဆန်က10ပေလောက်ရှိတဲ့လူသားမိချောင်းပါပဲအဲ့ဒီတတဝါကလူတွေလိုမျိုးခြေတွေလက်တွေရှိပေမဲ့အသားအရည်ကတော့မိချောင်းအရည်ပြားတွေဖြစ်နေပါတယ်။ခေါင်းကလည်းမိချောင်းလိုမျိုးရှည်မနေပဲနဲ့လူလိုမျိုးအဝိုင်းတန်ရှိပါတယ်။ဒါပေမဲ့ပါဇက်ဟားလိုက်တဲ့အချိန်မှာမိချောင်းသွားတွေအပြည့်ဖြစ်နေတာကိုတွေ့လိုက်ရပါတယ်။လုံးဝကြောက်စရာကောင်းပါတယ်။ရှေ့ဆက်လျှောက်သွားတော့လူသားသိန်းငှက်ကိုတွေ့ခဲ့ရပါတယ်။အတောင်ပံဖြန်းလိုက်တဲ့အချိန်မှာခေါင်းနဲ့အတောင်ကလွဲပြီးတော့အားလုံးကလူသားတစ်ယောက်တိုင်းပါပဲ။ကျွန်တော်တို့ကြီးနေကြတဲ့အချိန်မှာအဲ့ဒီတော်ဝါကမတိတ်ရက်နေပြီးတော့ရုတ်တရက်ထပြန်သွားခဲ့လူသားသိငှက်ထားတဲ့နေရာကပြန်တန်းလို့ရအောင်အမြင်ကြီးပြုလုပ်ထားပါတယ်ပြီးတော့လေးတိုက်နေတဲ့ပုံစံဖြစ်အောင်ပန်ကအကြီးကြီးတွေလည်းရှိပါတယ်ဝန်ထမ်းတစ်ယောက်ကအသားပြစ်ကျွေးလိုက်တဲ့အချိန်မှာလူသားသိငှက်တစ်ကောင်ကချက်ချင်းပဲကောက်ချီသွားတာတွေ့ရတယ်ကြီးရှုနေတဲ့လူတွေအားလုံးကလည်းလက်ခုပ်တီးပြီးတော့အားပေးကြပါတယ်ကျွန်တော်ရင်တွေတထိတ်ထိတ်နဲ့ဘာတွေများထပ်တွေ့ရအောင်မလဲဆိုပြီးတော့လန့်နေခဲ့ပါတယ်ရှေ့ဆက်လျှောက်သွားတော့ဒီထက်ပိုပြီးထူးဆန်းတဲ့လူသားတိရစ္ဆာန်တွေကိုတွေ့ခဲ့ကြရတယ်။အနက်ရောင်ကြက်တိကောင်းတဲ့လူသားတွေမွေလူသားတွေကြားလူသားတွေအစုံပါပဲ။ကြားလူသားတွေကတကောင်ကမှန်ကိုခောက်နေတာတွေ့ရတယ်။ဒါပေမဲ့ကျွန်တော်ရက်ကြည့်မနေပဲရှေ့ဆက်လျှောက်ခဲ့ပါတယ်။အဲ့ဒီအချိန်မှာယောက်ျားလေးတစ်ယောက်ကဝှက်ယူလာတဲ့ကင်မရာနဲ့ထုတ်ရိုက်နေတာကိုတွေ့လိုက်တယ်။ချက်ချင်းပဲလုံခြုံရေးတွေရောက်လာကြပြီးတော့အဲ့ဒီကင်မရာကိုယူပြီးတော့လွှင့်ပစ်လိုက်ကြပါတယ်ပြီးတော့အဲ့ဒီကောင်လေးကိုလည်းဖမ်းခေါ်သွားကြပါတယ်ခဏနေတော့ဝန်ထမ်းတစ်ယောက်ရောက်လာတယ်ကဲကောင်းပါပြီဒီနေ့ရဲ့အဓိကပွဲလေးစပြပါတော့မယ်အားလုံးပဲလက်လွတ်မခံပဲလိုက်ကြည့်ကြဖို့ဖိတ်ခေါ်လိုက်ပါတယ်လိုက်ခဲ့ကြပါခဏနေတော့ဝန်ထမ်းတစ်ယောက်ကကြားလူသားလောက်ရင်နားကိုလူတစ်ယောက်ကိုတောက်လျှောက်ဆွဲခေါ်လာတာတွေ့ရတယ်အဲ့ဒီလူကယုံနေပေမဲ့ဝန်ထမ်းကတော့လှောင်ရင်ထဲကိုပစ်ချလိုက်ပါတယ်ချက်ချင်းပဲကြားလူသားတွေရောက်လာကြပြီးတော့တစားစီကြိုက်ဖြတ်စားတောက်လိုက်ကြပါတော့တယ်လူတွေအားလုံးအကြောက်လန့်တကြားအော်ဟစ်ကုန်ကြတယ်ကျွန်တော်အပါဝင်ပေါ့တရိတ်ဆိုင်ရုံဝန်ထမ်းကတော့အားလုံးမကြောက်ကြပါနဲ့ဒါကတကယ်လူသားအစ်စ်မဟုတ်ပါဘူးဖန်တီးပြုလုပ်ထားတဲ့လူသားဖြစ်ပါတယ်ကျွန်တော်အသက်ရှူရက်တော့မလို့တော့ဖြစ်လာတယ်သူတို့ဘာပြောပြောကျွန်တော်စိတ်ထဲမှာတော့ဒါကလူသက်မှုပဲလေဘလို့လူမျိုးကဒီလိုရက်ဆက်တဲ့လုပ်ရမျိုးလုပ်မှာလဲတွေးတော့မတွေးရဘူးအဲ့ဒီနောက်တော့ရှေ့မလန့်မကန့်လောက်မှာလူတွေရဲ့အလယ်မှာစကားပြောနေတဲ့ဆရာဝန်တယောက်ကိုတွေ့လိုက်ရတယ်သူကလူသားတွေနဲ့တရိတ်ဆန်တွေပေါင်းဆက်ပြီးဘလို့အောင်မြင်မှုရနေတဲ့အကြောင်းကိုပြောပြနေပါတယ်ကျွန်တော်ကသာစိတ်မသက်မသာဖြစ်နေပေမဲ့လူတွေအားလုံးကတော့အဲ့ဒီဆရာဝန်ပြောတာကိုစိတ်ဝင်စားနားထောင်နေကြပါတယ်သူတို့တွေကတယောက်ကအဲ့ဒါဘယ်လောက်တန်လဲကျုပ်တကောင်လောက်မွေးကျင်တယ်လို့ပြောတဲ့သူကရှိသေးတယ်အဲ့ဒီနောက်တော့ဆရာဝန်ကဒီလူသားတရိတ်ဆန်ရုံမှာတတဝါမျိုးစေ့ပေါင်း90ကျော်ရှိပါတယ်ပြီးတော့ယင်းနေတတဝါအများကြီးလည်းရှိသေးတဲ့အကြောင်းကိုပြောနေတယ်အဲ့ဒါတွေကလက်လူသားတွေငလိကြောက်လူသားတွေအစုံပါပဲတဲ့ကျွန်တော်အိမ်ရောက်ချင်း
ရဲဌာနကိုဖုန်းဆက်အကြောင်းကြားလိုက်တယ်ခဏနေတော့အိမ်ရှိကနေတကားခောက်တန်ကြားလိုက်ရတယ်ရဲဌာနကပါတကားဖွင့်ပေးပါကျွန်တော်တကားဖွင့်လိုက်တော့ရဲတွေမဟုတ်ဘဲနဲ့လူသားတိရစ္ဆာန်ရုံကဝန်ထမ်းတွေဖြစ်နေတယ်ကျွန်တော်ခေါင်းကိုအဝေးတစ်ခုနဲ့စွတ်ပြီးတော့ဖမ်းခေါ်သွားကြတယ်အဲ့ဒီနောက်တော့ကျွန်တော်ဘာမှမမှတ်မိတော့ပါဘူးကျွန်တော်တတိယလာတဲ့အချိန်မှာတော့စမ်းသက်ခန်းထဲကိုရောက်နေပါတယ်ကျွန်တော်ရှိမှလူသားတိရစ္ဆာန်ရုံကဆရာဝန်မတ်တရက်နေတာကိုလည်းတွေ့လိုက်ရတယ်မင်းမို့လို့ငါတို့စီကံကိုချိုးပေါက်ရဲတယ်ငါမင်းကိုတိရစ္ဆာန်တစ်ကောင်ဖြစ်အောင်လုပ်ပြမယ်ငါအခု DNA တွေမင်းကိုယ်ထဲကိုထိုးသွင်းပြီးတာနဲ့မင်းတကိုယ်လုံးအမွှေးတွေပေါက်လာမယ်နှာရံတွေလည်းရှည်ထွက်လာမယ်ပြီးရင်အဆွဲတွေလည်းထွက်လာမှာကွာဟာဟာငါနောက်ထပ်တရဝါတစ်ကောင်ဖန်တီးနိုင်တော့မယ်ကွာကျွန်တော်သူ့ကိုမလုပ်ပါနဲ့လို့တောင်းပန်ပေမဲ့ကျွန်တော်ကိုယ်ထဲကိုဆေးတွေထိုးသွင်းလိုက်တယ်ကျွန်တော်ချက်ချင်းပဲသတိမေ့သွားခဲ့ပါတယ်ကျွန်တော်ရက်တော်ကြအောင်မစားရမတော့ရပဲနဲ့စမ်းသက်ခံခဲ့ရပါတယ်တရက်တော့အစိုးရရဲ့လူတွေရောက်လာပြီးတော့တိရစ္ဆာန်ရုံကဝန်ထမ်းတွေအားလုံးကိုဖမ်းဆီးလိုက်ကြပါတယ်ကံကောင်းလို့ကျွန်တော်လွတ်လာခဲ့တာပါဒီเจ้าတွေအကုန်လုံးကိုအိမ်ကလူတွေကိုပြောပြပေမဲ့ဘယ်သူမှမယုံကြည်ကြဘူးကျွန်တော်ဆေးဆွဲပြီးရှောက်ပြောနေရလို့ပဲအားလုံးကထင်နေကြတယ်လူသားတိရစ္ဆာန်ရုံလည်းပိတ်လိုက်ရပါတယ်ထူးဆန်းတာကဒီလူသားတိရစ္ဆာန်ရုံနဲ့ပတ်သက်ပြီးဘာသတင်းမှရှာမရသလိုအစနာတော့မသိရပါဘူးရဲ့အနေငယ်လောက်နေတော့အနက်ရောင်ဝတ်စုံတဲ့လူတယောက်ကျွန်တော်စီကိုရောက်လာပြီးတော့လူသားတိရစ္ဆာန်ရုံအကြောင်းနဲ့ပတ်သက်ပြီးဘာမှမပြောဘူးသတိပေးသွားခဲ့တယ်တကယ်တော့လူသားတိရစ္ဆာန်ရုံအကြောင်းကလေထဲမှာပဲပျောက်ကွယ်သွားခဲ့ပါပြီလူသားတိရစ္ဆာန်တွေလည်းဘယ်မှာရှိရဲဆိုတာဘယ်သူမှမသိကြပါဘူးတကယ်လို့လူတယောက်ယောက်ကတင့်ကိုလူသားတိရစ္ဆာန်ရုံတကယ်ရှိတယ်လို့ပြောလာရင်ယူနေတယ်လို့မထင်လိုက်ကြပါနဲ့နွေရာသီမနက်ခင်းတစ်ခုမှာပေါ့ကျွန်တော်တန်းထဲကိုဝင်လိုက်တဲ့အချိန်မှာတမိုင်းဆရာမကခွင့်ယူထားတယ်ဆိုတော့သိလိုက်ရပါတယ်ကျောင်းသားတွေအတွက်စာသင်ချိန်မရှိတဲ့အချိန်ဟာအကြီးမားဆုံးပျော်ရွှင်လွတ်လပ်မှုလေအဲဒါကြောင့်ကျွန်တော်တငယ်ချင်းတွေနဲ့ဘတ်စကတ်ဘောကစားဖို့ဆုံးဖြတ်လိုက်ပြီးတော့အားကစားရုံကိုသွားခဲ့ကြပါတယ်အဲဒီနေ့မှာတော့အားကစားရုံမှာကလူနေနေပဲရှိတယ်တချို့ကစာအုပ်ဖတ်နေကြတယ်တချို့ကတော့ဖုန်းသုံးနေကြတယ်ကျွန်တော်တငယ်ချင်းဝေရင်ကတော့ဘောလုံးကိုပစ်ပေးပြီးတော့ကစားဖို့အော်ပြောနေပါတယ်ကျွန်တော်ကလည်းစကေးတွေကိုထုတ်ပြလိုက်ပါတယ်အသင်းကလည်းအားပေးနေရတဲ့ကျွန်တော်လည်းအားပါပြီးတော့ဘောလုံးကိုအမှတ်တမဲ့နဲ့ပစ်လိုက်တာဟူဒီဝတ်ထားတဲ့ចောင်းသူလေးတယောက်ကိုမှန်သွားခဲ့ပါတယ်သူမကဘာမှမပြောဘဲနဲ့ဘောလုံးကိုကျွန်တော်စီပြန်ပစ်ပေးတယ်ကျွန်တော်လည်းစိတ်မကောင်းဖြစ်သွားပြီးတော့တောင်းပန်ဖို့သူ့စီသွားလိုက်ပါတယ်ဟေးငါတောင်းပန်ပါတယ်ငါမရွေပါဘူးရပါတယ်ကျွန်တော်မင်းခံပါကျမကသူစားပါဘောလုံးမှန်သွားတာမင်းကလေးဆိုတော့သူရှက်သွားမှကျွန်တော်စိုးရင်သွားပါတယ်ဒါပေမဲ့သူစားကခေါင်းငုံနေတဲ့အတွက်ကြောင့်ကျွန်တော်သူ့မျက်နှာကိုတော့ကောင်းကောင်းမမြင်လဲရအောင်ဟဲ့အောင်ပွဲမပြီးသေးဘူးနော်ဝေရင်ကလမ်းခေါ်နေရကြအောင်ကျွန်တော်လည်းတွေ့ရတာဝမ်းသာပါတယ်သူစားနောက်မှစုံကြတာပေါ့လို့ပြောပြီးတော့ကစားဖို့ပြန်လာခဲ့လိုက်ပါတယ်ဟဲ့အောင် तू ကဘာတူလဲသူ့နာမည်ကသူစားတဲ့ငါစိတ်မကောင်းဘူးကွာသူ့ကိုဘောလုံးထိမိသွားတယ်သူမိုက်လားချောလားဘာငါပြောတာဒီလိုကွာ तू ကမနေ့တနေ့မှရောက်တဲ့သူဆိုတော့ငါဆိုလိုချင်တာကိုမင်းသိပါပါလာစကားတော့ပြောအောင်ဝေငါအမြဲတမ်းဖုန်ချောင်တက်တော့သူစားစီကိုစကားတော့ပြောဖို့လုပ်ခဲ့ပါတယ်ယောက်ျားလေးတွေအားလုံးကလည်းဝေရန်ဘာလုပ်မလဲဆိုတာကိုစိတ်ဝင်စားနေကြည့်နေကြပါတယ်သူမကတော့ခေါင်းလေးငုံပြီးတော့ထိုင်နေသေးပါဝေရန်ဘာလုပ်မယ်ဆိုတာကိုသေချာမသိပေမဲ့သူ့ရဲ့အကျင့်တိုင်းပဲကောင်မလေးတွေကိုဖုန်ချောင်တက်တာဆိုတာကိုကျွန်တော်သိထားပါတယ်အဲ့ဒီအချိန်မှာပဲရုတ်တရက်သူစားကမတ်တရက်လိုက်ပြီးတော့သူမရဲ့ခေါင်းစုပ်ကိုချုပ်ပြလိုက်တဲ့အခါမှာအာဟိုကြောက်စရာကြီးဝေရန်လဲကြေလောင်စွာအော်လိုက်ပြီးတော့နောက်ကိုပြန်ဆုတ်လာတယ်သူစားကတော့ဝေရန်ကိုပြုံးပြလိုက်ပြီးတော့ဘလို့လဲငါလှသေးလားအဲ့လိုမေးပြီးတော့အဲ့ဒီနေရာကနေချက်ချင်းထွက်သွားပါတယ်ဝိုးငါတို့เจ้าမရုပ်ဆိုးဆိုးယူမတကောင်တော့ရှိနေပြီအောင်ဟဲ့အဲ့လိုတော့ပြောပါနဲ့ကွာဝေရန်ဟာသူအစီအရတကူဖြစ်ထားတာလည်းဖြစ်နိုင်တာပဲဟဲ့အောင်ငါမင်းကိုပြောပြမယ်သူ့ရဲ့မျက်နှာကတော်တော်ကြောက်ဖို့ကောင်းတာကွာအဲ့ဒီနေ့ကအကြောင်းစင်းချိန်မှာလဲလူတိုင်းဒီပါရဲ့ပါဆက်ဖျားမှာချုပ်ရိုးမျက်နှာနဲ့မိန်းကလေးဆိုပြီးတော့သူစားရဲ့အကြောင်းကိုပြောဆိုနေကြပါတယ်တေးကြတာတစ်ခုကတော့ကျွန်တော်ရဲ့ယူးကြောင်ကြောင်တငယ်ချင်းတွေကတော့သူ့ကိုစကြမှာပါနောက်တနေ့အကြောင်းမှာနေလည်စာစားချိန်ရောက်တဲ့အခါသူစားတယောက်တည်းနေလည်စာစားနေအောင်တွေးလိုက်ရတယ်ကျွန်တော်လည်းစိတ်မကောင်းဖြစ်သွားတယ်နောက်ပြီးတော့သူ့ကိုစကားသွားပြောလိုက်ပါတယ်ဟေးသူစားဟုတ်ပါတယ်နော်မင်းအဆင်ပြေရဲ့လားသူမအံ့ဩသွားခဲ့ပါတယ်ဘာလို့လဲဆိုတော့သူမကိုဒီလိုမျိုးခင်ခင်မင်မင်နှုတ်ဆက်တာမျိုးမရှိဘူးတဲ့အတွက်ကြောင့်ပါဟုတ်ပါတယ်အဆင်ပြေပါတယ်
ဟေးချိုးမျက်နှာကြီးရုတ်တရက်ဝီယန်ကလမ်းអော်လိုက်ပါတယ်သူအဲ့ဒီလိုអော်လိုက်တဲ့အချိန်မှာအားလုံးကသူ့စာကိုလှောင်ပြောင်ကြပါတယ်ဟုတ်တယ်ဟသူကြည့်ရတာသူ့ကိုလှုပ်ပြီးတဲ့ဆရာဝန်ကကြောင်းမှန်မတက်ဘူးထင်ပါတယ်ဟုတ်တယ်မှန်တယ်ကွမူရကျွန်တော်သူစာမျက်နှာကိုလှည့်ကြည့်လိုက်တဲ့အခါမှာရှက်ပြီးတော့ဝမ်းနေနေအောင်တွေ့ရပါတယ်ကျွန်တော်လည်းအားလုံးတော်တော့ဒါရဲဆရာမဟုတ်ဘူးသူစာသူတို့ပြောတာတွေကိုစိတ်ထဲမထားနဲ့နော်မင်းမင်းရဲ့အလှနဲ့မင်းရှိပြီးသားပါသူစားလည်းမတက်ရက်လိုက်ပါတယ်နောက်တော့ကျွန်တော်ကိုကျေးဇူးပါမင်းခံလို့ပြောပြီးတော့မူရာကိုမကျင်တတ်တဲ့အကြည့်တွေနဲ့ကြည့်ပြီးတော့ထွက်သွားခဲ့ပါတယ်မင်းတို့ဘာဖြစ်နေကြရလဲဘာဖြစ်နေရလဲဟုတ်လားအဲ့ဒါနင့်ကိုမေးရမှာလေတကြောင်လုံးကမိန်းကလေးတွေထဲမှာ तू ကနင့်ကိုဖမ်းစားထားလို့လေဘာဝန်ခံလိုက်ပါတခုဆိုနေကသူ့ကိုအမြဲတမ်းကာကွယ်ပေးနေရလေဒါပေမဲ့ငါပြောပြမယ်မင်းခန့်အဲ့ဒီကောင်မလေးမှာကသတင်းဆိုးတွေပဲရှိတာအဲ့ဒီကမူရာနဲ့ကျွန်တော်စကားတွေများခဲ့ကြပါတယ်အဲ့ဒါကြောင့်ကျွန်တော်လည်းစိတ်တွေအရန်ရှုပ်နေလို့အတန်းလစ်ခဲ့ပါတယ်တငယ်ချင်းတွေပြောတာကိုကျွန်တော်အရန်စိတ်မကောင်းဖြစ်ရတယ်အဲ့ဒါကြောင့်ခေါင်းထဲကနေထုတ်ဖို့ရေဘူးကန်ကိုသွားလိုက်ပါတယ်ကျွန်တော်စိတ်တွေရှင်းလင်းဖို့စိတ်ပန်းဖြေရဲ့အနေနဲ့ရေကန်ထဲမှာရေငုံရင်းဘလောက်ကြကြနေနိုင်နေဆိုတာကိုရေတွက်ရင်းနဲ့ကြည်လင်တဲ့ရေမျက်နှာပြင်အောက်မှာအပန်းဖြေနေခဲ့ပါတယ်ရုတ်တရက်အတန်တစ်ခုကြားလိုက်တာကြောင့်ခေါင်းမောကြည့်လိုက်တဲ့အခါကျွန်တော်နှလုံးခုန်ရက်သွားသလားတော့အောင်းမရပါတယ်အဲ့ဒါကတော့သူစားပါမျက်တောင်မခတ်ပဲနဲ့စောက်ထိုးကြီးကြည့်နေတာကြောင့်ပါကျွန်တော်လည်းလန့်ဖြန့်သွားပြီးတော့ရေတောင်တီးသွားခဲ့ပါတယ်ရေကန်ပေါ်ပြန်တက်လာပြီးတော့ချောင်းနေစိုးနေခဲ့ပါတယ်နှောက်ရှက်ဖို့မရပါဘူးရေအောက်မှာနင်းတစ်ခုဖြစ်နေရထင်လို့အမှန်တော့တရားထိုင်နေတာကိုမသိလို့ပါတကယ်တောင်းမှန်ပါတယ်နော်ရပါတယ်ကျွန်တော်ခဏနားနေဖို့လိုနေလို့ပါခဏလေးသူစားကတော့ကျွန်တော်ဘေးမှာထိုင်နေပါတယ်ဘာလဲငါမျက်နှာကိုကြည့်ပြီးတော့နင်ကြောက်သွားတာလားဟာအဲ့လိုမပြောပါနဲ့ငါတငယ်ချင်းတွေတော့မဟုတ်ပါဘူးငါသိပါတယ်ဒီเจ้าတစ်เจ้าလုံးမှာငါ့ကိုလူလိုဆက်ဆံတာဆိုလို့နင်တယောက်ပဲရှိတာနင်းစင်ပြမယ်ဆိုရင်ဒီဒဏ်ရာတွေကဘလို့အက်ဆီဒန့်ကြောင့်ရခဲ့ရလဲဆိုတာငါ့ကိုပြောပြလို့ရမလားသူစားကကျွန်တော်တစ်ချက်စိုက်ကြည့်လိုက်ပါတယ်အဆင်ပြေတဲ့ချိန်ကျရင်တော့ပေါ့အဲ့ကြရင်တော့ငါပြောပြပါမယ်အခုတော့ငါသွားစရာလေးရှိသေးလို့ဆိုပြီးတော့အပေါ်အင်းကြီးကိုဝစ်စင်နေတော့မှဝေရနဲ့မူရရောက်လာခဲ့ပါတယ်ဟေးမင်းခန့်မင်းသူနဲ့တူရှိနေပြန်ပြီနော်ဟာချိုးမျက်နှာကြီးဟေ့အောင်တော်ကြပါတော့နှစ်ယောက်စလုံးတောင်းမှပါတယ်သူစားရပါတယ်မင်းခန့်ငါဆင်းပြေးပါတယ်သူစားလည်းမူရအနားကိုတိုးသွားပြီးတော့ခက်တူတူလေးပြောလိုက်ပါတယ်နင်းမျက်နှာကိုဖျက်ထုတ်ပြီးတော့ငါမျက်နှာဖုံးလှုပ်လိုက်ရမလားနင်းဘလို့ထင်လဲမူရလည်းနင်ကအယူတယောက်ပဲငါနဲ့ဝေးဝေးမှနေစမ်းပြောရင်းနဲ့ဆိုရင်းနဲ့မူရကသူစားကိုရေကန်ထဲကိုတွန်းချလိုက်ပြီးတော့ရည်နေခဲ့ပါတယ်ကျွန်တော်လည်းသူ့ကိုဆဲဖို့ကြိုးစားပေမဲ့သူမကတော့တခြားတစ်ဘက်ကိုကူးသွားပြီးတော့ထွက်ပြေးသွားခဲ့ပါတယ်ကျွန်တော်အဲ့ဒီနေ့ကရေဦးကန်မှာဖြစ်ခဲ့တာတွေကိုဘယ်တော့မှမေးလို့မရပါဘူးနောက်နေ့ကြောင်းတက်တော့စာတင်နေရင်းနဲ့ကျွန်တော်တို့အားလုံးမိန်းကလေးတယောက်ရဲ့စူးစူးရှက်ရှက်အော်လဲတဲ့အတန်ကိုကြားလိုက်ရတယ်ကျွန်တော်အားလုံးအပြင်ထွက်ကြည့်လိုက်တော့မိန်းကလေးတွေရဲ့ရေချိုးကန်းဆောင်ကနေကြားရတာဖြစ်နေတယ်အဲ့ဒါနဲ့ပဲရေချိုးကန်းတကားကိုဖွင့်ကြည့်လိုက်တော့အားလုံးအံ့အားသင့်သွားခဲ့ရပါတယ်အဲ့ဒါကတော့ထိတ်လန့်တုန်လှုပ်စရာမြင်ကွင်းတစ်ခုပါမူရကကျမ်းပြင်ရဲ့သွေးရိုင်ပေါ်မှာမှောက်လျက်လေးဖြစ်နေပြီးတော့သူ့ရဲ့ဘေးမှာကသူစားကမူရရဲ့မျက်နှာကိုစွတ်ထားတာကိုတွေ့ရပါတယ်မိတ်ကပ်မလို့ပဲသူ့ရဲ့မျက်နှာပေါ်ကချုပ်ရိုးရာတွေကိုဖုံးမှုအတွက်မူရရဲ့မျက်နှာကိုဓာတ်နဲ့ဖျက်ယူပြီးတော့ဝစ်စင်ထားတာပါဘလို့လဲငါအခုတော့လှသွားပြီမဟုတ်လားကြစမ်းမကောင်းဆိုးဝါးကောင်းနေမူရကိုတော့ဆေးရုံပို့ခဲ့ပါတယ်ဒါပေမဲ့သူ့အသက်ကိုတော့မကယ်နိုင်တော့ပါဘူးသူစားကိုတော့စိတ်ထဲမှာဆေးရုံပို့ပြီးကလေးကယနေ့အချိန်ထိသူမနဲ့မတွေ့ဖြစ်တော့ပါဘူး